ဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့ဘာသာရေးဆန်ရပွဲတော်တွေကတစ်ခုဖြစ်တဲ့နှစ်ကျိတ်ရှစ်စုဘုရားပွဲတော်အတွက်လှည့်လည်ပူဇော်ခံမှုပြည်မနာမျိုးမှာအလှပြရင်တွေပြင်ဆင်နေတဲ့အကြောင်းကိုရုပ်သံမှတ်တမ်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပြင်းနာမှာပေါ့နော်အသိရှိသိရှိရပေါ့အဲဝိဖြစ်တော်အသိရှိသိနေရမှာကျွန်တော်ဒီရောင်တက်ဗုဒ္ဓဝေယဝိဆာဝိဖြစ်တော်အသိမှာလဲကျွန်တော်အသိရတော့68ကြိမ်ရှိပေါ့နော်2ကြိမ်စုစုပွဲအသိမှာလားအဲ့ထက်မှာမှအဲခုစတဲ့ကကျွန်တော်ကဒီ2ကြိမ်စုစုပွဲတော့စတဲ့ကကျွန်တော်တို့အသိရအပါဝင်ပြီးတော့ပင့်ဆောင်ပူဇော်လာပါဗျာနောက်ပိုင်းကျတော့ဌာနဆိုင်ရာတွေပါပြီးပေါင်းပြီးပါလာပြီးတော့မှကျွန်တော်အစုတွေခွဲပြီးတော့အသိမှာကြတယ်အဲ့ဒီအချိန်မှာကျွန်တော်ကရောင်တက်ကလည်းပြီးခဲ့နှစ်ကဒီနှစ်တိုင်းပေါ့ကျွန်တော်လည်းပထမစုတွေရခဲ့တယ်ဒုတိယစုတွေရခဲ့တယ်အဲ့လိုမျိုးကြိုးစားပြီးတော့မှကျွန်တော်ပင့်ဆောင်ပူဇော်ခဲ့ပါတယ်အရင်တော့စင်ပြူတော်နဲ့လည်းကျွန်တော်ပင့်ဦးပါတယ်အမြင်ထားနေလည်းပင့်ဦးပါတယ်မနေ့အရင်ကမြင်ထားနေလည်းစုရလည်းရခဲ့ဦးပါပထမစုတွေပါလေအဲပြီးခဲ့နှစ်ကတော့ငင်းပြန်နေပေါ့ငင်းပြန်ဝေါ်ရင်နဲ့ကျွန်တော်ပင့်ဆောင်တယ်ဒီနှစ်တော့မနေ့ကနဲ့မတူကွဲပြားပြီးတော့မှအဲဟိုပေါ့တမိုင်းပေါ့နော်ကျွန်တော်နာဒဖျားပွင့်စင်စနစ်ဖြစ်တဲ့နာဒဖျားကိုကျွန်တော်ပင့်ဆောင်တာဖြစ်တဲ့အတွက်ဒီနာဒဖျားရဲ့တမိုင်းမှာပါတဲ့အဲဒေါနနဂါမင်းကိုပေါ့ခင်ဗျာမြင်နေမှာပန်းချံနဲ့မှာသူအောင်မြင်တော်ဟိုနာဒဖျားအောင်မြင်တော်မူခဲ့တဲ့တမိုင်းလေးပေါ့အဲ့တမိုင်းလေးကိုကျွန်တော်တို့အခြေခံပြီးတော့မှဒီဝိုင်းကိုကျွန်တော်လှုပ်ထားတာဖြစ်ပါတယ်ဒီကဒီမှာတော့ကျွန်တော်ငကားကြီးနှစ်ကောင်ပါမယ်ပေါ့ကျွန်တော်ဟိုတမိုင်းနဲ့အတိုင်းပေါ့နော်အဲအောင်မြင်တော့ဒေါနငကားကိုအောင်မြင်လဲဆိုတော့အဲငကားပုံစံလေးတရုပ်ပေါ်ထားမယ်နောက်ဒီပန်းချံတို့ပြောထားတဲ့အတွက်ကျွန်တော်ပန်းချံတွေကကျွန်တော်ဂျာကလပ်ပေါ့ဘုရားတို့ဒီဂျာကလပ်ပေါ်မှာကျွန်တော်တင်ပြီးတော့ပင့်ဆောင်မယ်ပေါ့အဓိကအခြေခံကတော့အားလေးပေါ့နော်အဲအဲ့လိုမျိုးအခုကတော့ကျွန်တော်တို့ဒီဖော်ဒီဟို frame scene ပေါ့နော်ဒီဟာဒီ idea လေးကျွန်တော်တို့အတင်းသားတွေစုရောမှာဝါဝင်ပြီဆိုတော့ရဒါလေးအစီအဝေးလောက်ကြစဉ်းစားလိုက်ကြနေပေါ့စလာလိုက်ကြပေါ့နော်အခုဆိုရင်ဒါဟိုကားဖိန်စင်တော့ကျွန်တော်10လောက်ဖြစ်သွားပြီပေါ့နော်အဲ့ဒီမှာဖော်လီးတယ်ချွေစလုံးကတ်ဂရီပါတွေဆွဲပေါ့နော်အဲကာလာတွေရွေးချယ်တယ်လိုက်တီနေဘလိုပေးမလဲဆွေးနွေးကြတယ်အခုဒါကျွန်တော်တို့စပြီးတော့လုပ်နေကြပြီပေါ့နော်အခု9ရက်လောက်တော့ရှိပြီပေါ့ဒီဟာပြန်စတဲ့ဟာအဲ့မဲ့နောက်နေကြလို့ရှိရင်လည်းကျွန်တော်တို့မီးရေရှင်းမယ်နောက်ကဒါရှေ့ပိုင်းဖော်ပိုင်းကျွန်တော်တို့ပြီးသွားပြီပေါ့နော်ပြီးရင်ရှေ့မှာကျွန်တော်ဂုံးအတွက်ကျွန်တော်တို့ဒီဟိုအတင်းသားတွေရပဲအဝရင်းတွေကျွန်တော်တို့စောမယ်ချိန်တွေ့မယ်ပေါ့နော်ပြီးသွားရင်နောက်ကနေရောဒီလိုကနုတ်ကြီးအကြီးနောက်ကနေရောလာအောင်မယ်ဒီကနေ့ဒီတော့ကျွန်တော်တို့ကပရိုကရဝေးလောက်တဲ့လူကလောက်တယ်ကျွန်တော်တို့ပိုင်းရထားလောက်တဲ့လူကလောက်တယ်နော်အဲကျွန်တော်တို့ငကားတော့ဒီနေ့မှလောက်ရတာပါဒီနေ့မှရောင်တက်ကစပြီးတော့ဒါငကားကိုစထွန်းလိုက်တာထွန်းလိုက်ပြီးတော့ကျွန်တော်တို့နဲ့တိုင်ပင်ပြီးတော့ဒါလောက်လို့ကြတာပရမနစ်တရားတော့အကုန်ကရဝေးတို့ကရဝေးတို့ကျွန်တော်တို့ပိုင်းရထားတော့ပဲသုံးတယ်မြင်းတို့ဆင်းတို့တော့ပဲသုံးတယ်အဲ့ဒါတော့နှစ်တိုင်းတစ်ခုနဲ့တစ်ခုပြောင်းပြီးတော့မြန်းတွေလောက်နေရတယ်ဟာဒီနေ့တည်းမတူအောင်တော့ပေါ့နော်စမ်းပြအောင်ကျွန်တော်တို့ခဏနေပေတာပေါ့နော်အလိုလာကြကျွန်တော်တို့ဒီကောင်းကြီးလုပ်ဖို့ရပါပေါ့နော်ဓာတ်ပုံပေါ်မှာဓာတ်ပုံကိုကျွန်တော်တို့ကမိုးဖမ်းရတယ်မိုးဖမ်းပြီးတော့မိုးဖမ်းပြီးတဲ့ပြီးတော့ကျွန်တော်ဇက်ဆက်ကူမှာအစင်မောင်းများစွာထုတ်ယူရတယ်ထုတ်ယူပြီးပြီလို့ရှိလို့ရှိရင်ကျွန်တော်တို့ကဇက်ဆက်ကူရဲ့တရားရှင်ကိုဖြတ်တယ်ဖြတ်ပြီးမှကျွန်တော်တို့ဒီကောင်ရဲ့လိုအပ်တာကိုပူရင်းနေတာပူပိနေတာပိပေါင်းနေတာဖောင်းပြီးတော့ကျွန်တော်တို့လိုက်ဒစားကြီးနေလိုက်ဆင်းယူပါဒီကောင်းကြီးလုပ်ဖို့အချိန်ကတော့တော့ပေးရတယ်လူ၄-၅လောက်နဲ့လုပ်မယ်ဆိုလို့ရှိရင်အချိန်တစ်ပတ်10လောက်တော့ပေးရတယ်ဟုတ်ကဲ့ဒါကူလောတဲ့လက်ရှိလုပ်နေရတယ်ဒါ final အဆင့်ရောက်ခါနှီးနေပြီပေါ့နော်ရောက်ခါနှီးသွားပြီရောက်ခါနှီးသွားပြီဆိုတော့ကျွန်တော်တို့နောက်ပိုင်းဒီမှာဘိုက်သားလိုက်ပိတ်မယ်အတောင်တွေလိုက်တက်မယ်နောက်ပိုင်းဆေးလိုက်ချဲမယ်အဆင့်ကိုနောက်ပိုင်းရောက်လာတော့
ကပ်ပြီးသားရင်ကျွန်တော် lighting change မယ်ပြီးရင်ကျွန်တော်ငကားဟိုမှာထုနေပါတယ်ကျွန်တော်တို့တင်သားရင် idea ပေါ့နော်ကျွန်တော်တို့ internet က download ရေးဆိုတဲ့တမိုင်းတွေ light ကြည့်ပါဘယ်ငကားဘယ်လိုလုပ်တင်လဲဘယ်လိုရှိုးစားလုပ်မလဲဆိုတာကျွန်တော် time time ရောအဲ့ရှိုးစားတိုင်းကိုကျွန်တော်တို့အခုထုနေပါပြီမနေ့ကဆိုကျွန်တော်အဲ့ငကားကိုလည်းစေးချေတော့မှာပေါ့နော်နောက်ကြက်ကလည်းကျွန်တော်တို့စထုနေပြီအဲ့ကလလည်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဆေးချဲတဲ့ဘိုင်းလုတော့မယ်ပေါ့နော်အပြီးသွားရင်တော့ကျွန်တော်တို့ဒီမှာမိကုံးမွေးနဲ့တိမ်တူဖန်တီးရလို့ဘာလို့လဲကျွန်တော်တို့ကားထဲမှာပါမှာပေါ့ကွာဖျားကားဟိုးရင်တော့ဆိုရင်အဖျားကားကြီးကလှနေပြီဘလို့ခန့်ညားပြီဆိုလို့ရှင်အဆုပေးလိုက်တယ်အလိုက်တင်ကောင်းဆိုရင်ဆုပေးလိုက်အခုဆိုလို့ရှင်အဲ့လိုမဟုတ်တော့အမှတ်ပေးစင်းမင်းနေရလူရင်ကဘလောက်ပါလဲအဆုဟိုညာမှုရှိရလားဝတ်စုံစင်လူရင်ရှိရလားနောက်တစ်ခုကျတော့ဖျားကဘလို့ပင့်တာလဲအဖြစ်ကလေးစံတယောက်ထဲပဲသွားပြီးလဲဥကြည့်ပြီးတော့ဥကြပြီးတော့မှပင့်ရင်လဲသူကအမှတ်ကမရပြန်ဘူးလူရင်ကများများနဲ့ပဲဥမာပေါ့ပေဖြူ20ဆိုလဲပေဖြူ20ပါရမယ်10ပါလို့ရှိရင်အမှတ်ကဘလောက်အဲ့လိုမျိုးရှိရအတွက်ကျွန်တော်ကလည်းအမှတ်ပြည့်ရအောင်အတင်းသားအင်အားစာကျွန်တော်100ကျော်300ပါနောက်တစ်ခုဝင်ခင်းဖို့လည်းကျွန်တော်စီစဉ်ထားပါတယ်ဗျကောင်းပါလေဒီနေ့လောက်တဲ့အမှတ်ပြည့်စီးမင်းရွေချက်တွေရတယ်အတင်းသားလည်းဟိုပါပေါ့ရေရှင်းတွေလည်းတိုးတက်သွားပါတော့နောက်စီလုံးမှုလည်းရှိသွားတာပေါ့နောက်ဟိုပါပေါ့ဟိုမြန်မြန်ဆန်ဆန်လေးလည်းဖြစ်သွားတာပါအရင်ကဆိုကားလာဝိုင်းပြီးတော့အခုဆိုရင်လူဝင်အားရစာပါတဲ့ခါကျတော့ပို့ပြီးတော့ကျူးညူဝဲရဖြစ်သွားပါတယ်ဗျThank you.